အလုံးပဲမိင်္ဂလာပါဒီနေ့ဘုရားသခင်ဖန်ဆင်းထားတဲ့ညရက်တည်းအတွက်ဘုရားသခင်နာမတော်ချီးမွမ်းပါတယ်ဒီနေ့ဧပြီလ22ရက်နေ့ The Word of God for today The Word of God for today ယောဘဝတ္ထုခန်းကြီး22အငယ်27ယောဘဝတ္ထုခန်းကြီး22အငယ်27ပဲဖြစ်ပါတယ်ဒီနေ့ဧပြီလ22ရက်နေ့အတွက်ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကတော့ယောဘဝတ္ထုခန်းကြီး22ပဲဖြစ်တယ်။အခန်းငယ်က27ဟုတ်ပြီအားလုံးကျမတို့ဖတ်ရအောင်။ဖျားသခင်နဲ့အကျွမ်းဝင်၍မိတ္တဟာယဖွဲ့လောထိုတို့ပြုမှကောင်းစားခြင်းတို့ရောက်ရလိမ့်မည်။ယောဘဝတ္ထုခန်းကြီး22အခန်းငယ်27ဖျားသခင်နဲ့အကျွမ်းဝင်၍မိတ္တဟာယဖွဲ့လောထိုတို့ပြုမှကောင်းစားခြင်းတို့ရောက်ရလိမ့်မည်။ဟုတ်ပြီဒီနေ့ဧပြီလ22ရက်နေ့မှာကျမတို့စင်ချင်အောင်မေ့ဖို့ရန်အတွက်ယောဘဝတ္ထုခန်းကြီး22ထဲမှာရေးထားတဲ့เนาะဖျားနဲ့အကျွမ်းဝင်ခြင်းပြီးတော့မိတ္တဟာယဖွဲ့ခြင်းပြီးတော့ကောင်းစားခြင်းလူတိုင်းကကောင်းစားခြင်းကြတယ်တင်ရောကျွန်တော်ရောကောင်းစားခြင်းကြတယ်ကောင်းစားခြင်းဆိုတဲ့အခါမှာခန္ဓာစိတ်ဝိညာဉ်ကောင်းစားခြင်းပေါ်လူကပြောတယ်အရာရာမှာကောင်းစားဖို့ရန်အတွက်ဆုတောင်းပေးတယ်တဲ့မိတ်ဆွေနဲ့ကျွန်တော်ကောင်းစားခြင်းလိုခြင်းကြတယ်လိုခြင်းတဲ့လူတွေကြီးပဲလောကမှာရှိတဲ့လူအားလုံးကကောင်းစားခြင်းကြတယ်ဒီနေ့နှုတ်ကပတ်တော်နဲ့အနီးကောင်းစားခြင်းကျွန်တော်ဆင်ခြင်အောင်မေရအောင်စိတ်နှလုံးကောင်းစားပါမိကြောင်းခန္ဓာကိုယ်ကောင်းစားရပါမိကြောင်းเนาะကျမတို့ဘာတွေလုပ်ရမလဲဆိုတော့ဖျားသခင်နဲ့အကျွမ်းဝင်၍တဲ့เนาะဖျားသခင်နဲ့အကျွမ်းဝင်ပြီးတော့မှမိတ္တဟာယဖွဲ့ပါတဲ့ဖျားနဲ့အကျွမ်းဝင်ဆိုလူတယောက်နဲ့ကျမတို့ခင်မင်ရင်းနှီးဖို့အကျွမ်းဝင်ဖို့ရန်အတွက်နာမည်တည်ရပါတယ်ပြီးတော့သူ့ရဲ့နော်အချိန်ဒီသူ့ရဲ့ဘယ်လိုပြောမလဲအားတဲ့အချိန်ဒီမအားတဲ့အချိန်ဒီပြီးတော့သူ့ရဲ့အကြိုက်မှာစ၍အကျွမ်းဝင်ရအချိန်ပေးရတယ်တနည်းပြောမယ်ဆိုရင်နော်လူတယောက်နဲ့ခင်မင်ရင်းနှီးတိကျွမ်းနားလေဖို့ရန်အတွက်နော်အချိန်ပေးရတယ်သူ့ရဲ့အချိန်ကာလတစ်ခုကြာမှကျွမ်းဝင်ရတာဖြစ်ပါတယ်လင်းနဲ့မရလဲပဲယူယူချင်းအကျွမ်းမဝင်ဘူးเนาะယူခါစခလေးတယောက်ရပြီးမှမဆယ်တပြည်းပြည်းတပြည်းပြည်းပေါ့เนาะပို့ပို့ပြီးတိလာကြတယ်အကျွမ်းဝင်လာကြတယ်တိကျွမ်းလာဆိုတော့ဖီးယားတခင်နဲ့ကျမတို့အကျွမ်းဝင်ဖို့ရန်တွဲတူတူလေးနဲ့ပြောမယ်ဆိုရင်အချိန်များများပေးဖို့သူ့အကျောင်းများများလေ့လာဖို့သူပါကြိုက်လေဘယ်လိုမကြိုက်လေပေါ့နော်ဆိုတော့ကျမတို့မိတ်ဆွေတွေနဲ့အကျွမ်းဝင်တဲ့အခါမှာတငယ်ချင်းကြိုက်တဲ့အရာမကြိုက်တဲ့အရာလက်ဆောင်ပေးတဲ့ဘတ်ဒေးလက်ဆောင်ပေးတဲ့အခါမှာသူကြိုက်တဲ့လက်ဆောင်လေးသူကြိုက်တတ်တဲ့အရာလေးကျမတို့ပေးတတ်ရပါတယ်ဆိုတော့ဒီနေ့ဖီးယားတခင်နဲ့အကျွမ်းဝင်ဖို့ရန်အတွက်အချိန်များများပေးရအောင်သူ့အကြောင်းများများလေ့လာရအောင်ပြီးတော့မိတ္တဟာယဖွဲ့ဒီချိန်မှာမိတ္တဟာယဖွဲ့ဆိုတဲ့အခါမှာ9ရောက်အထက်ကျမတို့လူစုလူဝေးလုံးလုံးမရဘူးကျေးဇူးတော်ပဲပြောရမယ်တော်သေးတယ်ကျမ်းစာထဲမှာ2ဦး3ဦး2ဦးပေါ့နော်2ဦး3ဦးသဘောတူညီတယ်ဆိုရင်ငါ့ဤနာမ၌စုတောင်းတယ်ဆိုရင်တောင်းတယ်ဆိုကိုပေးမယ်လို့ပြောတဲ့အတိုင်းပဲတင်တို့အလယ်မှာရှိပြီးတော့မှစုတောင်းကြရပေးမယ်လို့နောက်ကပါတော်ရှိတယ်ဆိုတော့9ဦး3ဦးကျန်စာထဲမှာရှိတယ်ဆိုတော့9ရောက်တဲ့နေရင်တောင်မှအားငယ်စရာမလိုဘူးစိတ်ပြည့်စရာမလို9ဦး3ဦးတဘောတူညီပြီးဆုတောင်းတယ်မိတ္တာရာဖွဲ့တယ်ဆိုရင်ဖီးယားတခင်ကျမတို့ရဲ့အလဲမှာအတူပါရှိမယ်လို့ကတိတော်ရှိတယ်ဆိုတော့မိတ္တာရာဖွဲ့တဲ့ဆိုတဲ့အခါမှာတယောက်သေးမရဘူး2ရောက်3ရောက်ပေါ့နော်ဆိုတော့ဖျားသခင်ကသူနဲ့မိတ္တဟာယဖွဲ့တာကြိုက်တယ်အဲအကြောင်းအာဒံလဲညနေခင်းတိုင်းမှာဖျားသခင်ကလာတယ်လို့ကဘာဦးကျန်ထဲမှာရေးထားပါတယ်အာဒံဆိုပြီးမှညနေခင်းတိုင်းမှာ
ဆိုတော့တယောက်တည်းမနေဘူးလူနဲ့မိတ္တဟာယဖွဲ့လို့တယ်ဖရာဖြစ်တယ်အဲကြောင့်ဒီနေ့ကျမတို့မိတ္တဟာယဖွဲ့တယ်ဆိုတဲ့အခါမှာတင်တယောက်တည်းကျမတယောက်တည်းနေလို့မရဘူးယုံကြည်သူတယောက်နှစ်ယောက်ကဲမိသားစုမှာနှစ်ဦးသုံးဦးရှိတယ်၅ယောက်ကဲ၅ယောက်အထက်ရှိပြီဆိုရင်စကြတယ်ဟဲ့နေ၅ယောက်ထက်ပိုတယ်ဆိုတော့ဥပမာတင်တယောက်ထဲရှိနေဟာဒီနေ့နှုတ်ကပတ်တော်နဲ့ကျွန်တော်နဲ့ကျမနဲ့မကိုက်ဘူးကျွန်တော်ကျမတယောက်ထဲဆိုရင် online နဲ့ဖုန်းဆက်မဆာ၍မိတ္တဟာရပဲတယောက်ထဲနေလို့မဖြစ်ဘူးတယောက်ထဲမနေဘူးတငယ်ချင်းတယောက်ညောင်နဲ့ဖုန်းဆက်ဆူတောင်းစကားပြောမိတ္တဟာရဖွဲ့ဆိုတော့ဘုရားသခင်ကမိတ္တဟာရဖွဲ့တာကြိုက်တယ်ဆိုတာကမ္ဘာဦးကျမ်းထဲမှာအာဒံကိုဖန်ဆင်းပြီးတော့မှရေးသားထားတဲ့အရာဒီကမ္ဘာဦးကျမ်းထဲမှာတွေ့ရပါတယ်ညနေခင်းတိုင်းမှာဘုရားသခင်အာဒံစီမှာလာတယ်လို့ပြောထားပါတယ်အဲဆိုတော့ဖခင်နဲ့မိတ္တဟာယပွဲပါတို့ပြုတယ်ဆိုရင်ကောင်းစားမယ်လို့ပြောပါတယ်ကဲကောင်းစားခြင်းတယ်ဆိုရင်ကျွန်တော်တို့ဖခင်တခင်နဲ့အကျွမ်းဝင်ရအောင်မိတ္တဟာယပွဲရအောင်အကျွမ်းဝင်အချိန်ပေးမိတ္တဟာယပွဲသူနဲ့စကားပြောပေါ့နော်ဆိုတော့ကိုယ့်အကြောင်းလည်းပြောသူ့အကြောင်းလည်းစဉ်းစားပေါ့နော်ဆိုတော့ဒီနေ့ဧပြီလ22ရက်နေ့မှာမိတ်ဆွေနဲ့ကျမရဲ့ကောင်းစားတော့နေလို့တတ်မှတ်ရအောင်တတ်မှတ်ခြင်းပါသလားဟုတ်ပြီဒီနေ့ကျမတို့ရဲ့ကောင်းစားတော့နေရဲ့ကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်ကောင်းစားတော့နေရဲ့လို့တတ်မှတ်ရအောင်အဲ့ဒါကြောင့်ကျမတို့ယောဘဝတ္ထု20နှစ်နော်အဲ့ဒါကိုစင်ခြင်အောင်မိရအောင်နောက်ဆုံးအနေနဲ့ပြန်ပြောမယ်ယောဘဝတ္ထုခန်းကြီး20နှစ်အခန်းငယ်21ဖျားတခင်နဲ့အကျွမ်းဝင်၍မိတ္တဟာယဖွဲ့လောထိုတို့ပြုမှကောင်းစားခြင်းတို့ရောက်ရလိမ့်မည်ဟုတ်ပြီကောင်းစားတော်နည်းရဲ့လေးဖြစ်ပါစေလို့ဒီနှုတ်ကပတ်တော်အားဖြင့်ခွန်အားပေးတိုက်တွန်းလိုပါတယ်အရောက်တိုင်းဖြာရှင်ကောင်းချီးပေးပါစေ